ဒီသေးငယ်တဲ့ကျွန်းတကျွန်းကကမ္ဘာတဝန်းလုံးရဲ့နီးပညာပစ္စည်းတွေကိုရပ်တန့်စေနိုင်ပါတယ်။ထိုင်ဝမ်ဟာကမ္ဘာမှာအရေးကြီးဆုံးကျွန်းတွေကတစ်ခုလို့ယူဆကြပါတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာပဲကမ္ဘာအဆင့်မြင့်ဆီမီကွန်ဒက်တာ chip တွေကိုထုတ်လုပ်ပါတယ်။ကမ္ဘာနီးပညာကုမ္ပဏီတွေအများစုဟာဒီ chip တွေပေါ်မှာမူတည်နေပါတယ်။ဒါပေမဲ့ထိုင်ဝမ်ဟာနီးပညာကြောင့်ပဲအရေးကြီးတာမဟုတ်ပါဘူး။ဒီနေရာဟာတရုတ်နဲ့ထိုင်ဝမ်ကြားမှာအကြီးဆုံးနယ်နိမိတ်ပိုင်ဆိုင်မှု flash point တစ်ခုလည်းဖြစ်နေပါတယ်။တရုတ်ကတော့ထိုင်ဝမ်ဟာသူတို့ရဲ့အစိတ်ပိုင်းဖြစ်တယ်လို့ယုံကြည်ပါတယ်။ဒါပေမဲ့ထိုင်ဝမ်ကတော့ကိုယ်တိုင်တီးခြားနိုင်ငံတစ်ခုလို့ယူဆပါတယ်။ဒီအကြောင်းကြောင့်ပဲတရုတ်ဟာထိုင်ဝမ်အနီးနားမှာစစ်လေယာဉ်တွေနဲ့စစ်သင်္ဘောတွေကိုပို့ပြီးတော့အမြဲဆုံးကြည့်တာတွေလုပ်ပါတယ်။ဒါကြောင့်တရုတ်နဲ့ထိုင်ဝမ်ကြားမှာတစ်နှစ်စစ်ပွဲတစ်ခုဖြစ်လာခဲ့ရင်တကဘာလုံးနီးပညာပစ္စည်းတွေနဲ့ဈေးနှုန်းတွေတက်နိုင်ပါတယ်။ဒီသေးငယ်တဲ့ကျွန်းတကျွန်းကကဘာတဝန်းလုံးရဲ့နီးပညာပစ္စည်းတွေကိုရပ်တန့်စေနိုင်ပါတယ်။ထိုင်ဝမ်ဟာကဘာမှာအရေးကြီးဆုံးကျွန်းတွေကတစ်ခုလို့ယူဆကြပါတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာပဲကဘာအဆင့်မြင့်ဆီမီကွန်ဒက်တာ chip တွေကိုထုတ်လုပ်ပါတယ်။ကဘာနီးပညာကုမ္ပဏီတွေအများစုဟာဒီ chip တွေပေါ်မှာမူတည်နေပါတယ်။ဒါပေမဲ့ထိုင်ဝမ်ဟာနီးပညာကြောင့်ပဲအရေးကြီးတာမဟုတ်ပါဘူး။ဒီနေရာဟာတရုတ်နဲ့ထိုင်ဝမ်ကြားမှာအကြီးဆုံးနယ်နိမိတ်ပိုင်ဆိုင်မှု flash point တစ်ခုလည်းဖြစ်နေပါတယ်။တရုတ်ကတော့ထိုင်ဝမ်ဟာသူတို့ရဲ့အစိတ်ပိုင်းဖြစ်တယ်လို့ယုံကြည်ပါတယ်။ဒါပေမဲ့ထိုင်ဝမ်ကတော့ကိုယ်တိုင်တီးခြားနိုင်ငံတစ်ခုလို့ယူဆပါတယ်။ဒီအကြောင်းကြောင့်ပဲတရုတ်ဟာထိုင်ဝမ်အနီးနားမှာစစ်လေယာဉ်တွေနဲ့စစ်သင်္ဘောတွေကိုပို့ပြီးတော့အမြဲဆုံးကြည့်တာတွေလုပ်ပါတယ်။ဒါကြောင့်တရုတ်နဲ့ထိုင်ဝမ်ကြားမှာတစ်နှစ်စစ်ပွဲတစ်ခုဖြစ်လာခဲ့ရင်တကဘာလုံးနီးပညာပစ္စည်းတွေနဲ့ဈေးနှုန်းတွေတက်နိုင်ပါတယ်။ဒီသေးငယ်တဲ့ကျွန်းတကျွန်းကကဘာတဝန်းလုံးရဲ့နီးပညာပစ္စည်းတွေကိုရပ်တန့်စေနိုင်ပါတယ်။ထိုင်ဝမ်ဟာကဘာမှာအရေးကြီးဆုံးကျွန်းတွေကတစ်ခုလို့ယူဆကြပါတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာပဲကဘာအဆင့်မြင့်ဆီမီကွန်ဒက်တာ chip တွေကိုထုတ်လုပ်ပါတယ်။ကဘာနီးပညာကုမ္ပဏီတွေအများစုဟာဒီ chip တွေပေါ်မှာမူတည်နေပါတယ်။ဒါပေမဲ့ထိုင်ဝမ်ဟာနီးပညာကြောင့်ပဲအရေးကြီးတာမဟုတ်ပါဘူး။ဒီနေရာဟာတရုတ်နဲ့ထိုင်ဝမ်ကြားမှာအကြီးဆုံးနယ်နိမိတ်ပိုင်ဆိုင်မှု flash point တစ်ခုလည်းဖြစ်နေပါတယ်။တရုတ်ကတော့ထိုင်ဝမ်ဟာသူတို့ရဲ့အစိတ်ပိုင်းဖြစ်တယ်လို့ယုံကြည်ပါတယ်။ဒါပေမဲ့ထိုင်ဝမ်ကတော့ကိုယ်တိုင်တီးခြားနိုင်ငံတစ်ခုလို့ယူဆပါတယ်။ဒီအကြောင်းကြောင့်ပဲတရုတ်ဟာထိုင်ဝမ်အနီးနားမှာစစ်လေယာဉ်တွေနဲ့စစ်သင်္ဘောတွေကိုပို့ပြီးတော့အမြဲဆုံးကြည့်တာတွေလုပ်ပါတယ်။ဒါကြောင့်တရုတ်နဲ့ထိုင်ဝမ်ကြားမှာတစ်နှစ်စစ်ပွဲတစ်ခုဖြစ်လာခဲ့ရင်တကဘာလုံးနီးပညာပစ္စည်းတွေနဲ့ဈေးနှုန်းတွေတက်နိုင်ပါတယ်။ဒီသေးငယ်တဲ့ကျွန်းတကျွန်းကကဘာတဝန်းလုံးရဲ့နီးပညာပစ္စည်းတွေကိုရပ်တန့်စေနိုင်ပါတယ်။ထိုင်ဝမ်ဟာကဘာမှာအရေးကြီးဆုံးကျွန်းတွေကတစ်ခုလို့ယူဆကြပါတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာပဲကဘာအဆင့်မြင့်ဆီမီကွန်ဒက်တာ chip တွေကိုထုတ်လုပ်ပါတယ်။ကဘာနီးပညာကုမ္ပဏီတွေအများစုဟာဒီ chip တွေပေါ်မှာမူတည်နေပါတယ်။ဒါပေမဲ့ထိုင်ဝမ်ဟာနီးပညာကြောင့်ပဲအရေးကြီးတာမဟုတ်ပါဘူး။ဒီနေရာဟာတရုတ်နဲ့ထိုင်ဝမ်ကြားမှာအကြီးဆုံးနယ်နိမိတ်ပိုင်ဆိုင်မှု flash point တစ်ခုလည်းဖြစ်နေပါတယ်။တရုတ်ကတော့ထိုင်ဝမ်ဟာသူတို့ရဲ့အစိတ်ပိုင်းဖြစ်တယ်လို့ယုံကြည်ပါတယ်။ဒါပေမဲ့ထိုင်ဝမ်ကတော့ကိုယ်တိုင်တီးခြားနိုင်ငံတစ်ခုလို့ယူဆပါတယ်။ဒီအကြောင်းကြောင့်ပဲတရုတ်ဟာထိုင်ဝမ်အနီးနားမှာစစ်လေယာဉ်တွေနဲ့စစ်သင်္ဘောတွေကိုပို့ပြီးတော့အမြဲဆုံးကြည့်တာတွေလုပ်ပါတယ်။ဒါကြောင့်တရုတ်နဲ့ထိုင်ဝမ်ကြားမှာတစ်နှစ်စစ်ပွဲတစ်ခုဖြစ်လာခဲ့ရင်တကဘာလုံးနီးပညာပစ္စည်းတွေနဲ့ဈေးနှုန်းတွေတက်နိုင်ပါတယ်